ဝါရဝါတို့ပြောင်းသွားပြီဖြစ်တဲ့အတွက်အဖွဲ့ချုပ်ဤတာဝန်ကိုကျေးဇူးတော်ထမ်းဆောင်ခဲ့တော့တင်အားအဖွဲ့ချုပ်တာဝန်မှထားဝရအနာပေးလိုက်ပြီ။ရွှေကောက်ပွဲပြီးနေ့ရက်ကြာမှာအေရပါတီတိုင်းဒေသကြီးကန်ကြီးတော်မြို့နယ်တာကောင်းကြီးကြေးဝါကအန်အေဒီပါတီဝင်ကိုအောင်စင်ဖြိုတက်ခံလိုက်ရပါတယ်။နိုဝင်ဘာ၁၂ရက်နေ့ကသူ့ကိုတကြိုနေတဲ့မြင်ကွင်းမှာမြို့သားဒီမိုကရေစီဖွဲ့ချု
ဒီကနေ့ပင်60ခန့်အကွာမှာအတူပါလာတဲ့မြို့သားနှစ်ယောက်နဲ့ပေါင်ပြီးကြောက်ခဲနဲ့ဝိုင်းထုရိုက်နှက်ခဲ့တယ်လို့အသက်ခံရသူရဲ့ဇနီးကပြောပါတယ်။ အဲ့လိုမျိုးဖြစ်တဲ့အခါမှာဒီကနေချက်ပြုတ်နေတဲ့လူရဝိုင်းပြီးတော့တွေ့လဲပြီးတော့သွားတော့သူကလုံးနေပြီလေးမောင်လေးကသူတို့အမှသူတို့အပွဲဝင်ကောင်းနှစ်ကောင်ကထွက်ပြေးလို့လွတ်သွားတယ်။အမှတရက်ကိုမိထားတယ်သူ့ခွာပြီးတော့အမှထိုးနေစိတ်ကြိုက်လိုက်ကြအဲ့လိုထိုးနေတာဆိုအဲ့ဒီမှာသူကလည်းထွက်ပြေးဖို့ကျင်တာအဲ့ဒီကသူ့ကိုမိသွားကြတာပေါ့သူထွက်ပြေးလို့မမိတော့တယောက်ကအဲ့တယောက်ကိုမိထား
ာဆိုရတာပေါ့အဲ့တို့တဲ့တော်ကြီးရတယ်အဲ့ဆိုတော့ငါငါမနေဖြစ်တာမဟုတ်ဘူးလေငါလုတ်ချင်လို့ဆိုတာမဟုတ်ငါ့ကိုလုတ်ခိုင်းရလို့ရှိလို့လုတ်တာလို့ဆိုပြီးတော့အဲ့လိုပြောပြီးတော့သူထွက်ပြေးဖို့လုတ်တာကိုအောင်စင်ဖြုံးဟာရွာနဲ့ကိုမိုင်ခန့်ကြွားဝေးတဲ့ကံကြီးတော်စေယုံကိုပို့ဆောင်နေစမှာစေယုံမရောက်ခင်တေဆုံးသွားတယ်လို့သူကဆိုပါတယ်အရှိတဲ့တန်ရအောင်လေးမျိုးလုံးနှလုံးဒီဘဲဘက်မျိုးလုံးတစ်လုံးကအထဲတော့တော်တော်ခြိုက်တယ်။နောက်ဘဲဘက်နှာခေါင်းရိုးဘဲဘက်နှာခေါင်းဘက်တစ်ချမ်းကကွဲသွားတယ်။နှာခေါင်းရိုးအစင်းလိုက်ကကွဲသွားတယ်။နှာခေါင်းအရိုးတက်တဲ့ကလည်းချက်ထဲတဲ့ကိုခြိုက်ပြီးတော့ကျိုးနေတယ်။တော်တော်ရုပ်ပြက်စင်းနေပြောရအောင်လေးဘလို့မှကိုယ့်ရဲ့ယောက်ျားကိုကိုတော့မမမိလောက်တဲ့အနေအထားဖြစ်သွားတယ်။ NLD ပါတီကိုနှစ်ရှင်ဝင်ရခဲ့သူကိုအောင်စင်ဖြိုးအသက်ခံရမှုမှာအသက်38နှစ်အရွယ်ဝမ်ချွတ်တီအသက်40ခန့်အရွယ်ရှိကိုတရုတ်ကြီးနဲ့အသက်28နှစ်အရွယ်ကိုပြည့်စုံအောင်ဆိုသူတွေဖြစ်တယ်လို့ဇနီးဖြစ်သူမတ်ထထထုံးကပြောပါတယ်ကိုအောင်စင်ဖြုံးဟာဥသိမ်းစိန်ဆိုးရလက်ထက်ဂျာမက်ယူကောက်ပွဲကျင်းပတဲ့2012ခုနှစ်သူ့အသက်23နှစ်အရွယ်မှာစပြီး NLD ပါတီဝင်ခဲ့ကဒေသစီယုံရေးခီးစင်တွေမှာလိုက်ပါလှုပ်ဆောင်ပေးနေသူလို့ဒေသခံတွေကပြောပါတယ်ကြောက်ခဲနဲ့ထုတက်ရမှာပါဝင်တဲ့မျိုးသားတွေဟာပြည်ခံမျိုးပါတီကအဲ့ဒီဒေသမှာစီယုံရေးဆင်းတဲ့အခါပါဝင်လေးရှိသူတွေလို့ဇနီးဖြစ်သူမတ်ထထထုံးကပြောပါတယ်ဒါပေမဲ့အဲ့ဒီလူတွေကပြည်ခိုင်မျိုးပါတီဝင်ဟုတ်မဟုတ်ကိုတော့သူတေချာမသိဘူးလို့ဆိုပါတယ်ဒီချက်ကိုတာကောင်းကြီးနှစ်ခေါ်စိန်ပန်းညာရက်ကွက်မှာနေထိုင်တဲ့အသက်58နှစ်အရွယ်ရှိဦးငယ်ကြီးကအတီးပြုတ်ပါတယ်ဒီလူတွေဟာပြည်ခိုင်မျိုးပါတီမဲဆွေရမှာအစဉ်လိုက်ပါဝန်းရံထောက်ခံသူတွေလို့ခိုင်မာဆိုပါတယ်ဒီဖြစ်ပျက်တွေကိုဗီဒီယိုရိုက်ယူထားတဲ့ကိုကျော်ထွေးအောင်ကအသက်ခံရသူကိုအောင်စင်ဖြိုးခေါ်အသေးလေးအထုခံရတဲ့ကြောက်ခဲအရွယ်အစားဟာလက်တော်ခန့်သာရှိတဲ့တရီကန်ပုံစံအထူးပြုတ်လုပ်ထားတဲ့သုံးမတ်ချွန်ကြောက်တုံးဖြစ်ပြီးရဲစခန်းကတပ်တေကံပစ္စည်းဖြစ်တင်းစီထားပြီလို့ဆိုပါတယ်။လက်ရှိမှာကြောက်ခဲနဲ့ထုတက်သူကိုဖမ်းဆီးထားပြီးကံကြီးတော်မျိုးမရဲစခန်းမှာရာဇတကြီးဥပဒေပုံမှ302နဲ့အမှုဖွင့်အရေးယူထားတယ်လို့အေရဝတီတိုင်းရဲတပ်ဖွဲ့မှူးယုံမှဒူရဲမှုကြီးထွန်းရွှေကမြန်မာနောင်းကိုအတီးပြုတ်ပြောပါတယ်။ကံကြီးတော်မျိုးနယ်မှာပြည်ကမျိုးပါတီကိုစားပြုတ်ပြီးဝင်ပြိုင်တဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းဒေါခင်စောမှုကတော့သူတို့တွေဟာပါတီဝင်ရံသူတွေဟုတ်မဟုတ်တေချာမသိနိုင်ဘူးလို့ပြောပါတယ်။ဟိုနှစ်ခုဖြစ်နေတယ်တဖက်ကဖြစ်ရင်တဖက်ဆွဆွဲလိုက်တာပေါ့အာတဖက်ကိုဆွဆွဲလိုက်တာဒါတွေရရှိတာပေါ့မှန်မှန်တော့လေမသိအောင်လို့ဒီရဲ့လူဆိုတာလေဟိုအဲ့လိုမျိုးပဲလေဟိုဟိုကိုဘက်ကလူလဲဒီဘက်လာဝင်းရဲနေတာပဲဟုတ်ကဲ့ဒီကအကုန်ရောထွေးနေဒီဘက်ကလည်းကိုဘက်ကဟိုအင်ဂျီကဝင်လိုက်ဝင်းရဲနေလူဖြစ်နေတာပဲဆိုတော့မပြောတတ်ဘူးဟုတ်ကဲ့ပြည်ကမျိုးပါတီဝင်းရဲသူတွေက NLD ပါတီဝင်ကိုအောင်စင်ဖြိုးကိုရိုက်နှက်ခဲ့တယ်လို့တေဆုံးသူရဲ့မိသားစုဝင်ကဆိုပေမဲ့နိုင်ငံရေးပါဝင်ပတ်သက်ခြင်းမရှိဘူးလို့တာကောင်းကြီးကျေးရွာအုပ်ချုပ်ရေးမှူးဦးမျိုးကြီးကမြန်မာနောင်းကိုပြောပါတယ်။သူတို့ကအဲ့မှာဝိုင်းဝင်းရံသူသူတို့ကတော့အတူတူအဲ့မှာသွားပြီးအောင်ပွဲခံတဲ့လူတွေကြီးပဲ။ဒီ NLD ဝင်းရံသူတွေပဲလား။အဲကျွန်တော်တော့သိချာမသိဘူး။ဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ဟုတ်။ तू ကအနီလာ तू ကစိတ်နာဆိုတော့ကျွန်တော်ဟုတ်ပေါ့ဒါပေါ့ဒါပေါ့ဆရာဟုတ်ဟုတ်ဟုတ်ကဲ့ကျွန်တော်ကပြဿနာဖြစ်တော့မှသိတာ။တာကောင်းကြီးကျေးရွာဟာပြည်ကမျိုးပါတီအစဉ်ဆက်နိုင်လာတဲ့မဲဆန္ဒနယ်တစ်ခုဖြစ်ပြီးယခုရွေးကောက်ပွဲမှာ15မဲအတာနဲ့ NLD ပါတီကအနိုင်ရတာလို့သိရပါတယ်။အနိုင်ရကံကြီးတော်မြို့နယ်ပြည်သူ့လွှတ်တော်ကိုစလဲကတော့ကိုအောင်စင်ဖြိုးအသက်ခံရမှုမှာပါဝင်သူတွေဟာအတူအောင်ပွဲခံနေသူတွေလို့ပြောတဲ့ကျေးမအုပ်ချုပ်ရေးမှုရဲ့ပြောဆိုချက်ကိုအပြင်းထန်ညှင်းဆိုပါတယ်။ဘုံဒါလို့ကျွန်တော်ပြောရေးပါတယ်။အခုဖြစ်တဲ့သူတွေဟာ NLD ကိုဝင်ရတယ်ထင်ပါတော့မပေါ့။ဘယ်ပါတီဝင်ဖြစ်လဲတော့မသိဘူးသို့တော့အဲ့ဒီအခုဖြစ်တဲ့လူ9ယောက်ကျွန်တော်
move or pump in your sitting and I also love the energy body net. The James Malay Moy and get the low. I need to hear my show, Luria, and anybody who's not checking it. I see. Tuma, who said I had a day out for me. The road did it. Oh, I the Gohima, how the world don't got the how the world looked in the Amalavi, the new two regional same. Beginning, you got Boy Kalama. Energy party repeated, and any name began your party, Jab Jansai move, Jetangabi. Anybody on a yin pillow, Yanakayamuri, and any wissen talo, Yanakayabi, they sound to re, she gave a kya.